ဖေအမေပေါင်းနှလုံးသားမှာရှိတဲ့အားကြီးကဘာကြီးလဲဟာမင်းကောပုတ်ပုတ်ရှာရှာနေတယ်ဒီလိုပြဆံမှာဖေဟာဘေးအဲ့ဒါနတ်ဘုံနန်းနန်းကောနတ်ဘုံနန်းနန်းအဆူအဖေပေါင်းကြားထဲမှာရှိတဲ့ဟာလေအဲ့ဒါနပ်ပုံနန်းနန်းတကားကိုဖွင့်နေတော့တယ်ပေါ့တော့တယ်ဒါဆိုအဖေကိုအကျံတစ်ခုလောက်ပေးခြင်းလေပြောစမ်းကွာအဖေဒီတကားရဲ့တော့ကလောက်ကိုပြောင်းလိုက်တော့ဟေးဘာဖြစ်လို့လဲဟိုဘေးညာလူကြီးစီမှာတော့အပုံတစ်ချောင်းရှိတယ်ပြီအောင်ကျူဒီလာအောင်ဟုတ်ကဲ့မေးဘာပြောမလို့လဲနေတော်တော်မကောင်းမဲ့ကောင်ပြီလားဒါဘာလုပ်လို့လဲမေးရနေအဲ့လိုလုပ်နေမယ်ဆိုရင်နေအပေနောက်မိမယူသွားလိမ့်မယ်နောက်မိမယူသွားလိမ့်မယ်ဒါဘာလုပ်မလို့လဲဘာလုပ်ရမှာလဲညညကြောက်လို့ပါဆိုပြီးတော့ငါနဲ့လာလာအိတ်နေတာလေနေအပေညာလိုက်ကံမြတ်ထွက်အိတ်နေရတယ်